ပြည်တွင်းစစ်ကာလကနာမည်ကျော်တမင်ပိုလင်းထင်ဆိုတာမသိသူမရှိပါဘူးပိုလင်းထင်ဟာနာမည်ကျော်အလှမဲ့နော်လီဇာဗင်ဆင်ရဲ့အမျိုးသားလည်းဖြစ်တယ်လို့ တထောင်မြို့နယ်နောင်ကလာရွာနီအလန်တရားစရီတော်မှာလင်းထင်တမယုံအမည်နဲ့တမယုံတဆောင်ရှိပါတယ်အဲ့ဒီတမယုံရဲ့အလှရှင်ဟာဗုဒ္ဓဘာသာဝင်မဟုတ်ပဲ KNU ခွင့်ပြုမိတ်တောင်းခံဖို့ကော်တူလီတက်မဟာငါကိုကြွားရောက်လာပါတယ်ဗုဒ္ဓဘာသာများဖျားတီကျောင်းဆောက်ရှင်ပြုရဟန်းခံဘာသာရေးကိစ္စမှန်သမျှကိုကော်တူလီဖွဲ့ထံတင်ပြရပါတယ်၎င်းတို့သဘောတူခွင့်ပြုမှသာလောက်ခွင့်ရပါတယ်ခွင့်မပြုရင်တော့လုပ်လို့မရပါဘူးတက်မဟာငါကိုငကြင်းအင်းဆရာတော်ရောက်ရှိချိန်မှာတမင်းကြီးလင်းထင်မရှိတာကြောင့်ရုံးခန့်အတွင်းမှာရှိတဲ့တမင်းကြီးရဲ့ကလထိုင်းမှာထိုင်ပြီးတော့
အဲ့ဒီမှာတမင်းကြီးလင်းထင်ဟာသူ့ရဲ့ထိုင်ခုံမှာဖုန်းကြီးတစ်ပါးထိုင်နေတာကိုတွေ့တာကြောင့်ဒေါသအကြီးကျယ်ထွက်သွားပါတယ်။အဲ့မှာတမင်းကြီးလင်းထင်ဟာစိတ်ဆိုးဒေါသထပ်ပြီးတော့ခါးကြမ်းမှခြောက်လုံးပြူတဲ့နာကိုထုတ်ကဘာမှမပြောဘဲနဲ့ငချင်းစရာတော့ကိုချိန်ရွယ်ပစ်ထည့်လိုက်ပါတယ်။ဒါပေမဲ့ခြောက်လုံးပြူတဲ့နာစီမှာကလစ်ဆိုတဲ့အတန်ကလွယ်ပြီးရံပေါက်ကွယ်တန်လည
ပြစ်ခတ်နေတဲ့တမင်းကြီးလင်းထင်ကိုတင်းရင်အေးစစ်စွာကြည့်ပြီးတကားကြီးတနက်ကကြည်မကောင်းလို့များလားကြည်တက်လဲပြီးပြစ်ကြည့်ပါအောင်လို့မိန့်လိုက်ပါတယ်ဆရာတော်ရဲ့စကားကြားတဲ့အခါတမင်းလင်းထင်ဟာပို့ပြီးဒေါသထွက်သွားပါတယ်ဒီလိုမိမိလိုတမင်းကြီးတပါးကိုမထိလေစားပြုတ်ယုံမကပမာမခန့်ပါပြောတယ်လို့ခံစားရပါတယ်ဒါကြောင့်တနက်ကိုကြည်တက်လဲခလုတ်ကိုတလဲဆဲဆွဲပါတယ်ကြည်ထွက်မလာပါဘူးဆရာတ
ဒီပြုနေတယ်လို့ထင်သွားတာကြောင့်ဒေါသအဆုံးဆုံးထိရောက်သွားပြီးသိစရာမယ်လို့ဆိုပြီးတော့မောင်းပြန်ရိုင်ဖယ်ကိုယူအဆုံးထိစိတ်ရှိလက်ရှိဆွဲချလိုက်ပါလေဒါပေမဲ့ကလစ်ကလစ်ကလစ်ဆိုတဲ့အတန်းကလွယ်ပြီးဘာအတန်မှကြီမှထွက်မလာပါဘူးဆရာတော်ကတခါကြီးဖုန်းကြီးကိုမပြစ်ပဲတခြားတစ်နေရာကိုပြစ်ကြည့်ပါဦးတမင်လင်းထင်ဟာဆရာတော်ပြောတဲ့အတိုင်းနေရာဘက်ကိုချိန်ရပြစ်လိုက်တဲ့အခါ ကိုရိုက်ရန်အောင်ပောက်ကွဲတံကိုကျဲလောင်စွာထွက်ပေါ်လာပါတယ်ဆရာတော်ကခအေးကောင်းညင်ပြီးတကားကြီးဖုန်းကြီးပတ်လှည့်ပြီးဖြစ်ပါအောင်ဆိုတဲ့အခါကလစ်ကလစ်ကလစ်ဆိုတဲ့အတန်နေသာထွက်လာပါတယ်တမီးကြီးလင်းထင်ဟာဒေါသကနေပြီးအံ့ဩခြင်းပြောင်းလဲတော့ပါတယ်မိမိတသက်မှာဒီလိုထူးဆန်းတဲ့အဖြစ်အပျက်မျိုးတစ်ခါမှမကြုံဘူးပါဘူးဖုန်းကြီးရဲ့မျက်နှာထားဟာလည်းကြောက်လန့်တဲ့ပုံစံမရှိဘဲ
Rajao. See how Roy Satan Jar, song your Pile Parode. The Jay in Sierra Pian Chua Dobimele, Tamilin Hisima, Sierra Jonga Swanny Party. A toss on a pungibe, the char pungi de go. Tulu, then a be the lama dibus with a dream on lavare. A twinet a two, Santa Chinsele, Pippo lavare. Tajao. Ned Waima, name a Jiza Punida, a Lantia Sierra was sent the boat to a Tuga, Satega Dule Bade. Known in the Ma, the Tomun and Nongalayo and Nima, the Rendon, Landesia, Sierra Tango Tola Bade. Sierra Tan, Shoudeka, Najin in Sierra, do you a Pigu, Bobby? A shame Piale, the Napi may be the bedo, San Gemare. Quimbu bin and Milano Subanca, Sierra Ha, Dinye Net Injury Net Puno movie, the Gaji Pichineso. Pinine barre, so we do a poyo, ekati thing and go pepe like barre. Taminji linha. Hala, hin limpin it as Sierra, you are go. Then I net two chimby. Monkle go nippy me. Let you quim me up, anybody. Taminji linha, say ma. Chow city, them ho chin, pianna lavare. Bago chow mamma dibe, so chuidi pianna lavare.
เสียรอโกเลยสมสันตะเยรอเวต่ําหางาโกเปลี่ยนตัวบ่อเลยตะตวินยောက်တော့เลยสိတ်เนี่ยหลุไม่กลับไปขึ้นไปบ่อเลยเปี่ยวชื่นจิ้มไม่ရှိတော့เวอม้าจีโกจูลွန်ทาตะโลคันซ่าลายมาเลยเนมทิถ่ําตาผิดไปတော့บลูมะเนเมียรอเลยตั่วอลันเตียเสียรอทันตั้วบีขွ่นลุไปบ่ชอกทาต้อมไปมาเลยตู้เวเป็ดหมู่จุยโกสะเดนอเนเนี่ยลันเตียพยามา တမိုင်အောင်တစောင်းစောက်လုတ်လူတန်းခွင့်ပေးဖို့ဆရာတော်ကိုလျှောက်ထားပါတယ်ဆရာတော်ခွင့်ပြုတဲ့အတွက်1984ခုနှစ်တပူရွဲလဆန်9ရက်နေ့မှာတိုင်ပေါင်း114တန်းရှိတဲ့လင်းထင်တမိုင်အောင်ကြီးကိုအုပ်မြစ်ချပါတယ်တမိုင်အောင်မှာမြေပေါ်ကိုအတော်အသင့်တက်လာပြီးပြီးဖို့ကတော့လိုပါသေးတယ်တရက်မှာတော့ဆရာတော်ကတမိန်လင်းထင်ကိုခေါ်ပြီးတကားကြီး တမိုင်အောင်စောက်ရမှာပြုလုပ်ပြီးစီခဲ့တဲ့ကုသိုလ်တွေကိုရေစက်ချပါလို့ဆိုပါတယ်တမင်းလင်းထင်ကဆရာတော်ဖျားတမိုင်အောင်ကအခုမှအစပဲရှိသေးတယ်ပြီးဖို့အများကြီးလိုပါသေးတယ်အားလုံးပြီးမှာပဲရေစက်ချပွဲလုပ်ပါမယ်လို့ဆိုပါတယ်အဲ့မှာဆရာတော်ကပြီးသွားရင်လဲပြီးသွားတဲ့အရောက်ပေါ့ခုတော့ပြီးတဲ့လောက်သာရေစက်ချပါဆိုပြီးထူးဆန်းတဲ့စကားဆိုပါတယ်ဆရာတော်ကတေချာမေ့နေတဲ့အတွက် တမင်းလင်းထင်ကလည်းအထုံးမတက်တော့ပဲပြီးတဲ့နောက်ကိုသာရေစက်ချလိုက်ပါတယ်ဆရာတော်ဟာတမင်းလင်းထင်ရဲ့ကံကြမ္မာကိုကြိုမြင်ပြီးရေစက်ချခိုင်းလိုက်ခြင်းပဲလို့တိုက်ဆိုင်ခြင်းပဲလို့အတိအကျတော့မပြောနိုင်ပါဘူးရေစက်ချပြီး၅ရက်မြောက်နေ့မှာတမင်းကြီးလင်းထင်ဟာတိုက်ပွဲတစ်ခုမှာကြာဆုံးခဲ့ရပါတယ်တမင်းကြီးကြာဆုံးသွားပြီးနောက်သူ့ရဲ့ကုသိုလ်တော်တမန်ယုံကြီးလည်းအပြီးမတက်နိုင်ပဲရှိ
ာရစရိယဆရာတော်တွေရဲ့မေတ္တာရက်ခံမှုဂောဘကတက္ကရရဲ့တောင်းပန်လျှောက်ထားမှုတို့ကြောင့်မြန်ကြီးကိုဆရာတော်ဟာ KNU တမဟာတနာမည်ဖြစ်တဲ့အလံတရာစေတီတော်ပရဝံအတွင်းမှာရှိတဲ့လင်းထင်တမယုံကြီးကိုအခက်ခဲတွေကြားကနေ1969ခုနှစ်မှာအသစ်ထမံတိဆောက်ပေးခဲ့ပါတယ်ဟုတ်ကဲ့ဒါကတော့တမင်းကြီးလင်းထင်နဲ့တနက်ပြီးတဲ့ဆရာတော်ဆိုတဲ့အကြောင်းကိုတင်ဆက်ပေးခဲ့တာပါနားဆင်ပေးတဲ့အတွက်အထူးပဲကျေးဇူးတင်ပါတယ်ဗျာ